Alo Ming Laba, di mana mati no alo, kosai jama biasan bi, lo ngamnya awam yang bapa pergi kau ni cakap bebas eh, di mana mati jono lata jau, lela biro, jono wujud kong ayu ya aw, adi kajian cakup bawa ujian setau engkau tersesat macam tu ni bade, paya aw, tu kalak ka todo mew ne gor mora mew gutawa ya pergi pergi sido memumi, zora mew do toa do lan yodan mew. ปะวนเจอายันนะเยมยายุยทาวยะพยาอีอุเย็นดอแก้ดุละกองเอกุตุบีแก้ดุละกองผิดดีโกโลตะမျိုးជីยุยเมียนลิยอดันจ่ายตะชอกลงกูยุยเฉยุยอะเสดุเปียงตวาทะเพียงอะเชนเชนตะอูเนตะอูกวยปยาจะอีอีจันเชอาเพียงมังกันดอยุยเฉมุกูยุยเฉไนบ่พะพยาตินุกกองจีฉะไปบาสิ ကျွန်တော်တို့အသက်တာမှာအောင်မြင်မှုဆုံးရှုံးမှုကာစအစအစရရမှာကျွန်တော်တို့ရဲ့ဆုံးဖြတ်ချက်အင်မတန်မှအရေးကြီးတယ်ဆိုတာတွေ့ရကျွန်တော်တို့အနေနဲ့ဘယ်เจ้าမှာတက်မလဲဘယ်เจ้าမှာမာစတာယူမလဲစသည်ဖြင့်เจ้าတွေဘာတွေပြီးတဲ့ခါမှာကျွန်တော်တို့အနေနဲ့ဘာလုပ်မလဲဆိုတာကျွန်တော်ဆုံးဖြတ်ရတယ်ဘယ်သူနဲ့လက်ထပ်မလဲဆိုတာဆုံးဖြတ်ရတယ်ဒီဆုံးဖြတ်ချက်အားလုံးဟာကျွန်တော်တို့ဘ
long did the time bear, Lujimia, and let you know that Dama, Yeshu Crick go by and get in Shenet. Yogi let come also in Piace Hale, Emadama, Yeji de Yapit, eh? General did the time be Abiahan, net Lota, ha, Ulene, Dutore, no Usalon, Osa Bissi, Joe, Wachandare. Edrejan Duro, the Nea, Tema, Nere Kama, Duro, Noade, Joe, De, Tore, Say, De, Sajak, Gamalon, Laubu. นัวจองตาเฉินๆโตจองตาเฉินๆอย่างผิดลาได้คํามาอาภิหันเนี่ยตุตุก็ขอพี่တော့ลูจีปิปิยวยเฉไข่เนี่ยเนาะเบเนี่ยมาตั้วมาเลยอตุตุณีลงไม่อยากบูลောตะเนี่ยดิตองปออ่ะจี้ไล่ได้คํามายอดันเนี่ยวันตอดုံเนี่ยกอมรตะไหว้ก็จี้ไล่ได้คําเอมตันมาเซ็งลันสุปิลาปะก้าวมนต์เดดาโกตุ้ยได้ด้วยจองตุอเนเนี่ย ကိုယ့်ထက်အသက်ကြီးတယ်ဦးလေးကိုဦးစားမပေးတော့ဘဲနဲ့သူ့အနေနဲ့အကောင်းဆုံးနေရာအตายာဆုံးနေရာကိုသူ့အနေနဲ့ရွေးချယ်လိုက်တယ်ဆိုတာတွေ့ရပထမတော့တောတုံနဲ့ဂေါမောရာရေမြုပ်ပြန်มาပဲနေတယ်ဒါပေမဲ့ကြာလာတဲ့ခါမြုပ်ထဲမှာနော်နေလာတယ်မြုပ်ထဲမှာနေလာတဲ့ခါမှာမြုပ်ထဲကလူတွေရဲ့ဩဇာလွှမ်းမှုကိုမြောက်များစွာခံရပြီးတော့နောက်ဆုံးတော့တောတုံနဲ့ဂေါမောရာမြုပ်သားတွေကိုရန်သူလိုက
ဖြစ်ဖို့ပဲဖြစ်တယ်ဒါပေမဲ့ဖရာရဲ့ကျေးဇူးတော်ကြောင့်အာပြဟံရဲ့အာပြဟံနဲ့သူ့ရဲ့စစ်သားများကသူတို့ကိုကယ်တယ်တကယ်ဆိုရင်ကျွန်းမဖြစ်ရင်တေဖို့ပဲရှိတယ်ဘာကြောင့်လဲဆိုတော့သူရဲ့ရွေးချယ်မှုကြောင့်ဖြစ်တယ်ဆိုတာကျွန်တော်အနေနဲ့တွေ့ရကျွန်တော်အနေနဲ့တွေ့ရပါတယ်ဒါပြမကဘဲနဲ့ဒီနေရာမှာ လောတရဲ့မာယွန်းတဲ့ရွေးချယ်မှုကြောင့်ဘာဖြစ်သွားလဲဆိုတော့ဒီသူ့ဇနီးအနေနဲ့လဲစားတိုင်ဖြစ်သွားတယ်ဆိုတာကျွန်တော်အနေနဲ့တွေ့ရတယ်အဲ့ဒါမကဘဲနဲ့နော်ဒီလောတရဲ့တမင်းနှစ်ယောက်မကနေမွေးဖွားလာတဲ့အမျိုးဖြစ်တဲ့မောဘတွေလူမျိုးတွေအာမုံလူမျိုးတွေရဲ့ဒီအနေနဲ့လဲအာဘဲဟံအမျိုးတွေကိုထာဝရ တိုက်ခိုက်တဲ့ရန်သူတွေဖြစ်တယ်ဆိုတာတွေ့ရတယ်အဲ့တော့ကြောင့်အကယ်၍လောတာအနေနဲ့နှိမ်ချပြီးတော့နော်လူငယ်ပြီလူကြီးကိုရွေးချယ်ခွင့်ပေးလိုက်မယ်ဦးစားပေးလိုက်မယ်ဆိုရင်သူ့အသက်တာဟာဤကဲ့သို့ဝါနေခြင်းအဆုံးတတ်မှာမဟုတ်ဘူးဆိုတာတွေ့ရတယ်အဲ့တော့ကြောင့်ဒီနေ့မှာကျွန်တော်တို့အရေးကြီးတဲ့သက်တာမှာရွေးချယ်ဆယ်ရှိတဲ့အခါမှာဘုရားကိုဆုတောင်းပါ တမန်ကျမ်းစာကိုဖတ်ပါဝိညာဉ်တော်ရဲ့စာပေများကိုဖတ်ပြီးတော့ဖရာလိုတော်ကျွန်တော်အတွက်ရေရှည်ပဲဟာကောင်းလဲကျွန်တော်သားသမီးအတွက်ပါကောင်းလဲဆိုတာဖလာရအလိုတော်တိုင်းเนาะကျွန်တော်အနေနဲ့အနာဂတ်ကိုခဝေးဝေးမြင်နိုင်ပြီးတော့အကောင်းဆုံးဆုံးဖြတ်နိုင်ဖို့ရန်တင်တို့ကိုဖတ်ဖရာကောင်းကြီးချပေးပါစေဆုတောင်းရအောင်ကောင်းကင်ဘုံ၌ရှိတော်မူသောကျွန်တော်တို့ဖတ် လောကနိုင်ကျွန်တော်တို့အောင်မြင်မှုဆုံးရှုံးမှုသည်ကျွန်တော်တို့ရွေးချယ်မှုပေါ်မူတည်ပါ၏
ကျွန်တော်တို့ဤဝိညာဉ်ကြီးကိုရောနဲ့နိကမှုနဲ့ကိုရောဤဝေကွာမှုဒီလဲကျွန်တော်တို့ဤဆုံးဖြတ်ချက်ပေါ်မှုဒီပါဤထို့အတွက်ကြောင့်ကျွန်တော်တို့ဤအသက်တာကျွန်တော်တို့ဤတာသမီးများဝိညာဉ်သက်တာနဲ့ကျွန်တော်တို့ထာဝရကောင်းကင်နိုင်ငံရောက်နိုင်ဖို့ရန်ကျွန်တော်တို့မန်ကန်စွာအမြဲဆုံးချက်နိုင်ဖို့ရန်ကျွန်တော်တို့ကိုကောင်းကြီးချက်ပေးတော်မူပါကျွန်တော်တို့ဆုံးချက်ချက်ကိုကောင်းကြီးချက်ပေးတ
Amen.